အဲ့တော့ခုနကတော့ reflection reflective thinking reflective practice ရဲ့ definition လေးတွေအကြောင်းပြီးသွားပြီဆိုရင်နောက် 5.1 ရဲ့ဒုတိယခေါင်းစဉ်တစ်ခုအနေနဲ့သူက general types of reflection တွေအကြောင်းကိုကြည့်လိုက်ရအောင်နော်အဲ့တော့ general types of reflection လို့ပြောတဲ့အတွက်ကြောင့်မို့သူကအဲ့မှာ types လေးတွေပါပါတယ် types မှာသူကဘယ်နှခုရှိလဲဆိုတော့ဒီဖြစ်ပျက်တွေအကြောင်းကို reflection လုပ်တော့မယ်ဆိုရင်တဲ့ reflection in action ရယ် reflection on action ရယ်ဆိုပြီးတော့မှ type လေးနှစ်ခုရှိပါတယ်ပြန်ပြောမယ်နော် reflection in action ရယ်နောက်တစ်ခုကကြတော့ reflection on action ရယ်ဆိုပြီးတော့မှ type လေးနှစ်ခုရှိပါတယ်အဲ့တော့ reflection in action ဆိုတဲ့ဥစ္စာလေးကိုအရင်ဆုံးစပြီးတော့ပြောပါမယ် reflection in action ဆိုတဲ့ဥစ္စာကကြတော့သူကဘယ်လိုလုပ်တာလဲဆိုတော့တဲ့ reflection that take place whilst you are involved in a situation အဲ့တော့ကိုပါဝင်ပတ်သက်ခဲ့တဲ့အခြေအနေလေးတစ်ခုအကြောင်းကိုပြန်ပြီးတော့မှတွေးခေါ်ကြည့်လိုက်တာပါတဲ့ often a patient interaction patient နဲ့ interaction ပတ်သက်ဆက်ဆက်နေတဲ့အချိန်မျိုးပေါ့နော်သူနဲ့ interact လုပ်နေတဲ့အခြေအနေမျိုးပဲဖြစ်ဖြစ်အဲ့ဒါလေးကိုပြန်ပြောင်းပြီးတော့မှသူကစဉ်းစားကြည့်ခိုင်းလိုက်တာပါတဲ့အဲ့တော့အဲ့လိုမျိုးဆိုတော့သူကဘယ်လိုဖြစ်တာလဲဆိုတော့ whilst you are involved လို့ပြောတဲ့အတွက်ကြောင့်မို့လို့လောလောဆယ် patient နဲ့ကိုနဲ့ပြောဆိုဆက်ဆံနေတဲ့အချိန်တော်တွင်းနေဆိုတော့သူကဖြစ်ပြနေတဲ့အချိန်တော်တွင်းထဲမှာသူကစဉ်းစားခိုင်းတာအဲ့လိုမျိုးစဉ်းစားလိုက်တဲ့အခါမှာဘာတွေကိုသုံးရမလဲဆိုတော့ using analysis or observation patient နဲ့ကိုနဲ့ပြောနေတဲ့အချိန်တော်တွင်းထဲမှာဘာတွေဖြစ်နေလဲဆိုတာကိုကိုက observation လဲကြည့်ရမယ်နောက်တစ်ခါ listening နားလဲနားထောင်ရမယ်ဘာတွေဖြစ်နေလဲဆိုတာနောက်တစ်ခုကကျတော့ touch or feel to problem solve ပြဿနာကိုဖြေရှင်းဖို့အတွက်ကိုအကြောင်းအရာတွေကိုလည်းကိုကခံစားနားထောင်ကြည့်ရမှာဖြစ်ပါတယ်တဲ့အဲ့တော့လောလောဆယ်ဖြစ်နေတဲ့အချိန်ထဲမှာဖြစ်နေတဲ့အကြောင်းအရာကိုအချိန်နဲ့တပြေးညီ reflection လုပ်တဲ့ဥစ္စာကို reflection in action လို့ခေါ်ပါတယ်အဲ့လိုမျိုးလုပ်တဲ့အခါမှာသူကဘာတွေပါလာမလဲဆိုတော့ sound a lot like clinical reasoning ဆရာမတို့ဝတ်ထဲမှာ clinical reasoning ဆိုတာကဖြစ်ပျက်နေတဲ့အကြောင်းအရာတွေကိုအဲ့ဒါ reasoning ဆင်ခြင်သုံးသပ်တာနဲ့အတူတူပဲဖြစ်ပါတယ်တဲ့အဲ့လိုမျိုးဖြစ်နေရင်ဖြစ်နေတဲ့အချိန်ထဲမှာအချိန်နဲ့တပြေးညီ reflection လုပ်ခြင်းအပြင်ဘာတွေလုပ်ပေးနိုင်လဲဆိုတော့ problem solving leads to a change in the practitioner views of self values and belief practitioner ဆိုတာကဆရာမတို့ကိုယ်တိုင်ကိုပြောတာပါကိုယ့်ရဲ့အမြင်တွေ value တွေ belief တွေကနေတစ်ဆင့်အဲ့မှာသူကပြောင်းလဲမှုတစ်ခုကိုဦးတည်တဲ့ problem solving တစ်ခုပြဿနာဖြေရှင်းတဲ့နည်းလမ်းတစ်ခုကိုလှုပ်ဆောင်ပေးနိုင်မှာဖြစ်တယ်တဲ့အဲ့တော့ဒီဖြစ်ဖြစ်မှာတွေးကြုံခံစားနေရတဲ့ဥစ္စာကို observation တွေလုပ် listening စဉ်းစားတွေးခေါ်တာတွေနားထောင်ကြည့်တာတွေကိုလုပ်ပြီးပြီဆိုရင် thinking on your feet ငါသာဆိုရင်ဆိုတဲ့အတွေးကိုတွေးပြီးတဲ့အခါကျတော့ဒါပေမဲ့ focus ကကြတော့သူကငါသာဆိုရင်ဘယ်လိုဆုံးဖြတ်မလဲဆိုတာအထက်ကိုသူကပေါ့နော် gaining a new perspective gaining a new perspective ဆိုတာကရှုထောင့်အသစ်တစ်ခုကနေပြီးတော့မှတွေးခေါ်စဉ်းစားကြည့်တာဖြစ်ပါတယ်တဲ့အဲ့အတွက်ကြောင့်မို့သူက reflection လုပ်တယ်ဆိုတဲ့အခါမှာပြဿနာကို just solving the problem ဖြေရှင်းတာထက်အများကြီးပို့ပြီးတော့မှလေးနက်ပါတယ်တဲ့ happening on the spot လောလောဆယ်ဖြစ်တဲ့နေရာမှာပဲအချိန်နဲ့တပြေးညီလှုပ်ဆောင်ရမှာဖြစ်တယ် appear very intuitive အဲ့လိုမျိုးလုပ်တဲ့အခါမှာကိုက intuitive ဆိုတာကစူးစမ်းဆင်ခြင်တွေးခေါ်ရတာတွေအများကြီးလုပ်ရပါတယ်တခါလေကြာရင်သူကအဲ့လိုမျိုး reflection in action လုပ်ဖို့အတွက်ကို take some time to develop the skills of reflection in action အချိန်နဲ့တပြေးညီဖြစ်ရင်ဖြစ်တဲ့နေရာမှာပဲဆင်ခြင်သုံးသပ်ဖို့ဆိုတာကသူကကျွမ်းကျင်ဖို့အတွက်ကိုအချိန်အတိုင်းအတာတစ်ခုထိလိုအပ်ပါတယ်တဲ့အဲ့တော့ reflection in action ဆိုတာကလောလောဆယ်ဖြစ်ပျက်နေတာကိုဖြစ်တဲ့နေရာမှာပဲအချိန်နဲ့တပြေးညီဆင်ခြင်တွေးခေါ်သုံးသပ်တာကိုပြောတာပါအဲ့တော့နောက်ထပ် type တစ်ခုကကြတော့ reflection on action ဆိုတာပါအဲ့တော့ on action ဆိုတာကတော့ခုန in action လိုမျိုးမဟုတ်ဘဲနဲ့ပေါ့နော်သူကဘာလုပ်တာလဲဆိုတော့ mentally reviewing events that have occurred in the past အတိတ်မှာတော့ကဖြစ်ပျက်ခဲ့တဲ့အကြောင်းအရာကို mentally reviewing ဆိုတာကစိတ်နဲ့ပြန်ပြီးတော့မှပုံဖော်ကြည့်ပြီးတော့မှတွေးခေါ်စဉ်းစားခိုင်းတာပါအဓိကရွေချက်ကတော့ဘာလဲဆိုတော့အရင်တော့ကဖြစ်ပျက်ခဲ့တဲ့အကြောင်းအရာကိုပြန်တွေးခေါ်စဉ်းစားခြင်းအပြင်အဲ့လိုမျိုးအခြေအနေမျိုးမှာ to value your strengths ကိုယ့်ရဲ့အားသာချက်တွေကဘာတွေရှိခဲ့လဲပေါ့နော်နောက်တစ်ခုကနောက်တစ်ချိန်မှာ attend in the future ဒီလိုအဖြစ်ပြက်မျိုးနဲ့ပြန်ကြုံတွေ့ရတဲ့အခါမှာ to develop different more effective way ဒီအရင်တော့ကအတိတ်မှာတော့ကသူဖြည့်ရှင်းခဲ့တဲ့နည်းလမ်းနဲ့ different မတူညီပဲနဲ့ more effective way
ပို့ပြီးတော့မှအကျိုးထိရောက်မဲ့နီးလန်းတွေကိုရှာဖွေဖော်ထုတ်ဖို့ပဲဖြစ်ပါတယ်တဲ့အဲ့တော့အဲ့လိုမျိုးတွေအတိတ်မှာဖြစ်ခဲ့တဲ့အကြောင်းအရာတွေကိုပြန်တွေးတဲ့အခါကျတော့သူကဘာလုပ်ရလဲဆိုတော့ stepping back from the situation လက်ရှိနေတာကနေပြီးတော့မှ stepping back နောက်တစ်ဆင့်ဆုတ်လိုက်ပြီးတော့မှစဉ်းစားခိုင်းတာဖြစ်ပါတယ်တဲ့ meaning that it happened at some time after the situation has occurred အခုအခြေအနေဖြစ်ပျက်သွားပြီးတဲ့နောက်မှာဘယ်လိုတွေဖြစ်ခဲ့တာလဲဆိုတာကိုတစ်ဆင့်ပြန်ဆုတ်ပြီးတော့မှစဉ်းစားခိုင်းတာပါတဲ့အဲ့လိုမျိုးစဉ်းစားလိုက်တဲ့အခါမှာ demand a time commitment အချိန်လေးတော့နည်းနည်းယူရပါတယ်တဲ့ sometimes that is often a challenge တခါလေကြာရင်အဲ့လိုမျိုးပြန်စဉ်းစားပြီးတော့မှဆင်ခြင်မို့ဆိုတာလည်းကိုယ့်အတွက်ကစိန်ခေါ်မှုတစ်ခုလိုဖြစ်လာပါတယ်တဲ့ဘာလို့ဆိုကိုယ့်အကြောင်းကိုပြန်စဉ်းစားပြီးတော့မှကိုဘာအားနေလဲဆိုတာရှာဖွေရမှာကိုယ့်အတွက်ကတော့စိန်ခေါ်မှုတစ်ခုပဲဖြစ်ပါတယ်ဒါပေမဲ့ကိုလောက်ခဲ့တဲ့အကြောင်းအရာတွေကနေတဆင့်ပေါ့နော်ပြန်ပြီးတော့မှဆင်ခြင်ပြီးတော့မှကိုနောင်တစ်ချိန်မှာဒါမျိုးကြုံခဲ့ရင်ဘယ်လိုလုပ်ရမလဲဆိုတာကိုပြင်ဆင်ရတယ်ဆိုတာကလည်း professional development အတွက်ကိုသူကအရေးကြီးတဲ့အချက်တစ်ခုပဲဖြစ်ပါတယ်တဲ့ဆိုတော့အခုဒီမှာတော့ကျွန်မ 5.1 ရဲ့ဒုတိယ learning objective အနေနဲ့ types of reflection အကြောင်းကိုပြောသွားပါတယ် types of reflection မှာ reflection နှစ်မျိုးရှိပါတယ် reflection in action ရယ် reflection on action ရယ်ဆိုပြီးတော့ရှိပါတယ် reflection in action ဆိုတာကကြတော့သူကကိုပါဝင်ပတ်သက်နေတဲ့အချိန်မှာအချိန်နဲ့တပြေးညီစဉ်းကျင်စဉ်းစားသုံးသပ်တာကို reflection in action လို့ခေါ်ပါတယ် reflection on action ဆိုတာကကြတော့သူကအရင်တော့ကဖြစ်ပျက်ခဲ့ဘူးတဲ့ဟာကို past မှာဖြစ်ပျက်ခဲ့ဘူးတဲ့ဟာကိုပြန်ပြီးတော့မှစဉ်းစားပြီးတဲ့အခါကျတော့ attain in the future နောက်တစ်ချိန်ဒီလိုမျိုးပြန်ကြုံတွေ့တယ်ဆိုရင်ပိုထိရအောင်ဘယ်လိုလုပ်ရမလဲဆိုတဲ့ဥစ္စာကိုစဉ်းစားခိုင်းတာဖြစ်ပါတယ်အဲ့တော့ 5.1 ရဲ့အောက်မှာ types of reflection ဆိုတဲ့ဥစ္စာလေးရဲ့အောက်မှာ reflection in action နဲ့ reflection on action ဆိုတဲ့ဥစ္စာလေးကိုပါပြီးပြီဆိုရင်နောက်ထပ်ခေါင်းစဉ်အသစ်လေးတစ်ခုတည်းပါပါသေးတယ်အဲ့ဒါကဘာလဲဆိုတော့ scale for reflective practice ဆိုပြီးတော့မှခေါင်းစဉ်လေးတစ်ခုပို့ပါလာပါတယ်အဲ့ဒါလေးကတော့စာမျက်နှာ148ရဲ့အောက်နားလေးမှာဒီပုံလေးရဲ့အောက်နားလေးမှာရှိပါတယ်အဲ့ဥစ္စာမှာသူကအဲ့လိုမျိုးခုနကပြောလိုက်တဲ့ reflection in action တို့ reflection on action တို့အနေနဲ့သူကပြောပြီးပြီဆိုရင်သူကဘာလုပ်ရမလဲဆိုတော့သူကအဲ့လိုမျိုးတွေစဉ်းကျင်စဉ်းစားသုံးသပ်ဖို့အတွက်ဆိုရင်တဲ့အချက်လေး၅ခုလိုအပ်ပါတယ်တဲ့ဘာလေးတွေလဲဆိုတော့ self awareness ဆိုတာရှိမယ်နောက်တစ်ခါ description ဆိုတာရှိမယ် critical analysis ဆိုတာရှိမယ် synthesis ဆိုတာရှိမယ် evaluation ဆိုတာရှိမယ်အဲ့လိုမျိုးကျွမ်းကျင်မှုတွေ၅ခုရှိဖို့လိုအပ်ပါတယ်တဲ့အဲ့တော့အဲ့ကျွမ်းကျင်မှု၅ခုထဲမှာပထမဆုံးအကြောင်းအရာကဘာလဲဆိုတော့သူက self awareness ဆိုတဲ့ခေါင်းစဉ်လေးပါအဲ့တော့ self awareness ဆိုတာကကြတော့ကိုသိတာကိုပြောတာဘာတွေကိုသိရမလဲဆိုတော့ to be conscious of your own character ကိုယ်တိုင်ကဘယ်လိုပုံစံရှိလဲဆိုတာကို conscious သိရမယ် including your belief value quality strengths and limitation ကိုယ့်ရဲ့ယုံကြည်ချက်တွေကဘာလဲကိုယ်တန်ဖိုးထားမှုကဘာလဲကိုယ့်ရဲ့အရေးသွေးတွေကဘာလဲဘယ်လိုနေရာမျိုးမှာကိုက strengths အားသာပြီးတော့မှဘယ်လိုနေရာမျိုးမှာကိုယ်မှာအားနည်းချက်တွေရှိလဲဆိုတာကိုသိရမယ် now social self to influence and shape ကိုဘယ်အရာတွေကတွန်းမိုးထားတာလဲဘယ်အကြောင်းအရာတွေကကိုယ်ကိုပုံဖော်ပေးနေရလဲဆိုတော့ social တွေအကြောင်းလည်းသိရမယ် now ကိုယ့်ရဲ့ culture ကိုယ့်ရဲ့ပညာရေးချင်းကိုယ့်ရဲ့ socialization လူမှုပေါင်းသင်းဆက်ဆံရေးကဘယ်လိုပုံစံနေလဲဆိုတာကိုသိရမယ်အဲ့ဒါတွေအကုန်လုံးကိုသိပြီးတော့မှ foundation upon which reflective practice is built ကိုယ့်ရဲ့စဉ်းကျင်စဉ်းစားသုံးသပ်တဲ့ဆိုတဲ့အလေးအကျင့်ကိုတည်ဆောက်ရမှာဖြစ်ပါတယ်တဲ့အဲ့ဒီအကြောင်းအရာတွေကနေတဆင့်ပေါ့နော်ကိုဘာလဲဆိုတာကိုသေချာသိထားတဲ့အခါမှာ entire process of reflection စဉ်းကျင်သုံးသပ်တာတွေကိုလည်းလုပ်နိုင်မှာဖြစ်ပါတယ်တဲ့အဲ့တော့အဲ့မှာ self awareness ရဲ့ definition လေးရှိပါတယ် Barnett ကနေပြီးတော့မှ1992မှာ self awareness ဆိုတာကဘာလဲဆိုတော့သူက distinguish between inner self ကိုယ့်ရဲ့အတွင်းစိတ်ကိုကိုယ့်ဘာသာကိုပြန်ပြီးတော့မှသုံးသပ်ကြည့်တာပေါ့နော် how you feel inside ကိုယ်စိတ်ထဲမှာဘယ်လိုခံစားနေရလဲ the outer self ကိုယ့်ရဲ့အပြင်ပန်းတွင်ပြင်လက္ခဏာရောဘယ်လိုမျိုးဖြစ်လဲဆိုတာကိုကြည့်ခိုင်းတာပါ the aspects that other people see including your appearance ကိုယ့်ရဲ့အတွင်ပြင်လက္ခဏာတွေ verbal နဲ့ non verbal behavior တွေကဘယ်လိုဟာမျိုးတွေလဲဆိုတာကိုကိုယ်တိုင်ပြန်ကြည့်တာမဟုတ်ဘဲနဲ့သူကအပြင်လူတယောက်ကကိုယ့်ကိုဘယ်လိုမြင်မလဲဆိုတဲ့ပုံစံမျိုးနဲ့ပြန်ကြည့်နိုင်တာကိုအဲ့ဒါကိုသူက self awareness လို့ခေါ်ပါတယ်ဆိုတော့ reflective practice တွေလုပ်ဖို့အတွက်ဆိုရင်ပထမဆုံးလိုအပ်တဲ့ skill ကကိုဘာလဲဆိုတာကိုတည်တည်ချာချာသိထားရမှာဖြစ်ပါတယ်အဲ့တော့နောက်ထပ်ဒုတိယ skill ကကြတော့သူကဘာလဲဆိုတော့သူက description ဖော်ပြတာကိုပြောတာပါအဲ့တော့ဖော်ပြနိုင်စွမ်းရှိတဲ့နေရာမှာသူက to state its characteristic or appearance without expressing a judgment
in professional practice အဲ့တော့အဖြစ်ပြက်တစ်ခုဖြစ်သွားပြီဆိုရင်အဲ့အဖြစ်ပြက်မှာသူကဘာတွေဘလို့ဖြစ်ခဲ့လဲဆိုတဲ့ဥစ္စာကိုပြန်လဲဖော်ပြတာ description လို့ခေါ်ပါတယ်အဲ့လိုမျိုးပြန်လဲဖော်ပြတဲ့နေရာမှာသူက without expressing judgment လို့ပြောပါတယ်အဲ့တော့ဘာမှသွားပြီးတော့မှသူက judgment တုံးတက်ပြတာဆုံးဖြတ်ပြတာတွေမပါဘဲနဲ့ပေါ့နော်ဖြစ်ရင်ဖြစ်နေတဲ့အတိုင်းကိုသူကဖော်ပြခိုင်းတာပါအဲ့ဒါပြီးပြီဆိုရင်သူက necessary when communicating verbally with college ကိုယ့်ရဲ့အပေါင်းအသင်းတွေနဲ့လည်းဘာတွေဖြစ်သွားလဲဆိုတာသူက verbally ပါဇက်နဲ့ပြောဖို့ကိုလိုအပ်ပါတယ်ပေါ့နော်ဘာတွေပါမလဲဆိုတော့သူကဘာအကြောင်းအရာတွေပြောမလဲဆိုတော့ about patients လူနာတွေအကြောင်းကိုကျမတို့ပြန်ပြောရမယ် for writing clear and accurate patient progress note အဲ့တော့ကျမတို့ over ပေးတဲ့အခါမှာ patient progress note မှာဘာတွေဖြစ်ပျက်သွားလဲဆိုတဲ့အကြောင်းအရာကိုလည်း clear and accurate ရှင်းရှင်းလင်းလင်းတိတိကျကျရေးပြဖို့လိုအပ်ပါတယ်တဲ့အဲ့လိုမျိုးရေးဖို့အတွက်ဆိုရင်ကျမတို့ကဘာလုပ်ရမလဲဆိုတော့ need to recollect important events and feature of your practice ကိုလောက်ခဲ့တဲ့အထဲမှာဘယ်ချက်တွေကအရေးကြီးလဲဆိုတဲ့ဥစ္စာတွေကို recollect ပြန်စုစည်းဖို့လိုအပ်ပါတယ်ပြီးရင် clear and comprehensive account to a situation ဒီအခြေအနေနဲ့ပတ်သက်ပြီးတော့မှရှင်းရှင်းလင်းလင်းပြည့်ပြည့်စုံစုံဖော်ပြနိုင်မှုလိုအပ်ပါတယ်တဲ့အဲ့တော့ description လုပ်မယ်ဆိုရင်ဘာအချက်တွေပါမလဲဆိုတော့ပထမဆုံးတစ်ချက်ကကြတော့သူက significant background factor တမိုင်းကြောင်းနေနောက်ခံနေရဘာတွေလဲဆိုတာပါမယ်လောလောဆယ်ဒီအဖြစ်ပြက်မှာဘာတွေဖြစ်ပျက်သွားလဲဆိုတဲ့ events တွေအကြောင်းလည်းကျွန်တော်တို့ဖော်ပြရမယ်အဲ့မှာသူက what you are thinking or feeling at the time အဲ့လိုမျိုးဖြစ်ပျက်သွားတဲ့အချိန်မှာကိုကဘာအကြောင်းအရာတွေတွေးခေါ်နေလဲဆိုတာရယ်ပြီးတော့ဒီလိုမျိုးအဖြစ်ပြက်တွေကနေပြီးတော့မှရလာတဲ့ outcome ကဘယ်လိုရလဒ်တွေရလာလဲဆိုတာကိုလည်းကျွန်တော်တို့က description ဖော်ပြပေးနိုင်စွမ်းရှိရမှာဖြစ်ပါတယ်တဲ့အဲ့တော့နံပါတ်3 scale ကကြတော့ဗာလဲဆိုတော့ critical analysis ပါအဖြစ်ပြက်တွေကိုဖော်ပြပြီးသွားပြီဆိုရင်သူကဘာလုပ်ရမလဲဆိုတော့ critical တိတိကျကျရှင်းရှင်းလင်းလင်းအသေးစိတ်ကျွန်တော်တို့ analyze လုပ်ရမှာဖြစ်ပါတယ်အဲ့တော့ analyze လုပ်တဲ့အခါမှာ reflection စင်ကျင်သုံးသပ်တာတွေရဲ့နောက်က academic study ရဲ့ scale တွေအများကြီးပဲပါလာပါတယ်အဲ့တော့ဖြစ်နေတဲ့အဖြစ်ပြက်တစ်ခုလုံးကိုသူက into its component parts အစိတ်အပိုင်းလေးတွေပြန်ခွဲပြီးတော့မှစဉ်းစားကြည့်တာပါအဲ့လိုမျိုးအစိတ်ပိုင်းလေးတွေပြန်ခွဲပြီးတော့မှချက်ချင်းစီတဆင်ချင်းစီပုံရိပ်လေးတွေကိုပြန်ပြီးတော့မှစဉ်းစားလိုက်တဲ့အခါမှာ structure of the constituent parts or elements ပါဝင်တဲ့အစိတ်ပိုင်းတွေပါဝင်တဲ့အကြောင်းအရာတွေကိုတစ်ခုချင်းစီပြန်ခွဲပြီးတော့စဉ်းစားမယ် to ask question about them အဲ့ဒါနဲ့ပတ်သက်ပြီးတော့မှမေးခွန်းတွေထုတ်ကြည့်မယ် to in order to understand their nature ဘာလို့ဒီလိုဖြစ်ပျက်တာလဲဆိုတဲ့အကြောင်းအရာတွေ how the part relate to and influence each other ဒီအဖြစ်ပြက်လေးတွေကနေပြီးတော့မှဘယ်လိုမျိုးဆက်နေတာလဲဘယ်လိုမျိုးလွှမ်းမိုးသွားလဲဆိုတဲ့အချက်လက်တွေကိုလည်းပြန်ပြီးတော့မှစဉ်းစားရမှာဖြစ်ပါတယ်တဲ့အဲ့လိုမျိုး scale of critical analysis မှာကြတော့သူကဘာတွေပါလာမလဲဆိုတော့ identifying and eliminating ကိုမှငကိုလက်ခံရှိတဲ့ existing knowledge တွေကဒီအခြေအနေနဲ့စီလျော်မှုရှိမရှိဆိုတာသိလာရမယ် exploring feeling about the situation and the influence of these ဒီအခြေအနေနဲ့ပတ်သက်ပြီးတော့မှကိုဘယ်လိုခံစားလိုက်ရတာလဲအဲ့ဒီဖြစ်ပျက်တွေကဘယ်လိုလွှမ်းမိုးနေလဲဆိုတာလည်းသိရမယ် now challenging any assumption ကိုယ့်ရဲ့ထင်မြင်ယူဆချက်တွေကို identify ဆိုတာကရှာဖွေဖော်ထုတ်ရမယ် challenge လုပ်ကြည့်ရမယ်ပြီးရင် another course of action ဘာတွေဖြစ်လာနိုင်လဲဆိုတာကိုသူက imagine စဉ်းစားရမယ် explore ရှာဖွေဖော်ထုတ်ရမှာဖြစ်ပါတယ်တဲ့ဒါကတော့နံပါတ်3 scale ပါ critical analysis လို့ခေါ်ပါတယ်အဲ့ဒါပြီးပြီဆိုရင်သူကနောက်တစ်ဆင့် scale ကဘာလဲဆိုတော့သူက synthesis ကကြတော့သူကခုနကနံပါတ်3မှာပြောထားခဲ့တဲ့ analysis နဲ့ဆန့်ကျင်ဘက် analysis ကကြတော့အဖြစ်အပျက်တစ်ခုလုံးကိုတစ်ခုချင်းစီအသေးလေးတွေပြန်ခွဲပြီးတော့မှစဉ်းစားခိုင်းတာ synthesis ကကြတော့သူကပြန်ကျဲနေတဲ့တေးသေးလေးတွေကိုပြန်ပေါင်းပြီးတော့မှစဉ်းစားခိုင်းတာအဲ့တော့သူက idea တေးသေးလေးတွေကိုပြန်ပေါင်းပြီးတော့မှ connected and coherence whole ဆိုတာကဆက်ပြီးတော့မှပုံရိပ်တစ်ခုလုံးပြန်ပေါ်အောင်လို့ဖော်ခိုင်းတာအဲ့တော့ခုနက analysis နဲ့ကကြာသူက opposite ဖြစ်နေမယ်အဲ့လိုမျိုးပြန်ပေါင်းပြီးတော့မှစဉ်းစားလိုက်ခြင်းအပြင်သူက ability to integrate new knowledge အသိဉာဏ်အသစ်တွေပေါ်လာနိုင်တယ်ဒီအရင်ဖြစ်ပျက်နေတဲ့မဆိုင်တဲ့ဟာပေါ့နော်ကိုရှုထောင့်အသစ်တွေဉာဏ်အသစ်တွေပေါ်လာနိုင်တယ်အဲ့လိုမျိုးပေါ်လာခြင်းအပြင်သူက bring fresh insights or new perspective on a situation ဒီအခြေအနေမှာနောက်ထပ်ရှုထောင့်တစ်ခုအနေနဲ့မြင်ကြည့်လိုက်တဲ့ဆိုရင်ဘာအကြောင်းအရာတွေများပို့ပြီးတော့ကောင်းလာနိုင်မလဲဆိုတဲ့ဥစ္စာကိုသိပြီးတော့မှ therefore to learn from it အဲ့ဒီအချက်ကနေတစ်ဆင့်ပြန်ပြီးတော့မှလေ့လာသင်ယူရမှာဖြစ်ပါတယ်တဲ့အဲ့တော့နောက်တစ်ခုကတော့ scale ထဲမှာနောက်ဆုံး scale ကကြတော့ဗာလဲဆိုတော့ evaluation လုပ်ခိုင်းတာပါဒါကတော့ high level scale ပေါ့နော်အဖြစ်အပျက်တွေအကုန်လုံးကနေတစ်ဆင့်
critical analysis လုပ်မယ်နောက်က performance approach တွေလုပ်ပြီးတဲ့အခါကျတော့ evaluation လုပ်ခိုင်းတာပါ personal process where you need to examine yourself frequently over time အချိန်နဲ့အမျှကိုပြန်ပြောင်းစဉ်းစားနေရမယ့်အချက်လက်တွေဖြစ်ပါတယ်တဲ့ဆိုတော့ဒီဒုတိယခေါင်းစဉ် 5.1 ရဲ့ဒုတိယခေါင်းစဉ်မှာကျတော့သူကတကယ်တမ်းပြောတော့တာ types of reflection နှစ်ခုရှိရလို့ပြောပေမဲ့အဲ types of reflection နှစ်ခုအပြင်မှာနောက်ထပ်ခေါင်းစဉ်တစ်ခုကဘာတွေပို့ပါလာသေးတာလဲဆိုတော့ reflection လုပ်ဖို့အတွက်ကိုလိုအပ်တဲ့ scale 5ခုဆိုပြီးတော့မှထပ်ပြီးတော့မှပို့ပါလာပါသေးတယ်ခဏနေကြရင်ကျမတို့ 5.1 မှာရှိနေတဲ့တတိယခေါင်းစဉ်အကြောင်းကိုဆက်ပြီးတော့မှဆွေးနွေးသွားမှာပါနော်